ချစ်တဲ့သူနဲ့ရန်နေရတော့ဖြစ်တာပဲဘာသာဟိုဒီချိန်မှာကဟိုရန်ဖြစ်မှဆင်ပြေရတယ်တော်တော်များလဲဟိုရန်မဖြစ်လို့ရှိရင်တိတ်ပြီးအာယုံမဆိုင်ကြအောင်ဒီချိန်မှာရန်ဖြစ်မှအာယုံဆိုင်တဲ့အရာဖြစ်နေတော့ကျွန်တော်တို့ကမရှိနဲ့ကျွန်တော်ထိုင်ဖြစ်နေရတာဒါတော့ idea တော့တခြားတော့မဟုတ်ပါဘူး။အဲကျွန်တော်တို့ကတော့အရှင်းဆုံးပြောရလို့ရှိရင်ခုချိန်မှာအားလုံးကရောရှက်နေတာကိုခုနဆရာသမားကြီးပြောသွားတယ်ဆိုပေမဲ့တကယ်ပညာရှင်နဲ့အဲလုပ်တဲ့သူတွေလည်းဆိုပညာရှင်တွေကတော့ဘေးရောက်နေကြတယ်။အရန်ကောင်းကျွန်တော်ကိုဆက်မင်းနောက်နေပါလေကျွန်တော်။ဆိုအဲ့လိုမျိုးပါလေ။ဟိုတကယ်ပညာရှင်တွေကအကုန်လုံးဘေးရောက်နေတာဖြစ်တဲ့အတွက်အကုန်လုံးခြုံပြီးတော့ပြောလို့ရှိရင်ကျွန်တော်တို့ကအဲ့ချတဲ့မှန်လားကြည်တာပါအဲ့လိုပဲမစ်ရှင်တော်လေးထဲမှာကျွန်တော်ကိုဆမ်းမြင့်ကြိုက်ဆုံးဟောမင်းသားတော်ဟာသူတို့ဗျာဟိုကျွန်တော်တို့ကလည်းအရှင်းဆုံးပြောရင်ကျွန်တော်တို့ဟိုဘူးစ်မထူနိုင်ရအောင်ကျွန်တော်တို့မှာငွေကြေးမတက်နိုင်ရအောင်အဲ့တော့ဘာဖြစ်လဲမကောင်းတဲ့အချိန်ကာလကြီးမှာလူတွေတော်တော်များဘာဖြစ်လဲဒီမကောင်းတာကိုပဲပြောနေကြတာခုနပြောရလို့ပေါ့ကောင်းတာပြောတာလွယ်တယ်သူများရဲ့အပြစ်ကိုပြောရတာအရင်သူတွေ့ကူတာကိုယ့်ကိုယ်အပြစ်ကြတော့မမြင်နိုင်ဘူးအဲ့တော့သူများရဲ့အရင်ပြောလာများနေတယ်ပွဲတွေများနေတယ်ခင်ဗျကျွန်တော်တို့ကဘူးစ်မတုံးကျင်တော့ဘူးစ်မထူကျင်တော့ဘာလို့လဲတရားနည်းတရားရန်ရှာလိုက်တယ်ရန်ရှာလိုက်တော့ဘာဖြစ်လဲဆိုတော့ follower လည်းတက်သွားတယ် viewer လည်းတက်သွားတယ်ဒါလည်းကျွန်တော်တို့မကောင်းတဲ့အရာကောင်းတဲ့နေရာမှာကျွန်တော်အသုံးချလိုက်တာဒါဒီတစ်ခုပဲအဲ့ဒီခုနေနဲ့ကျွန်တော် video လေးဖန်တီးလိုက်တာဟုတ်အဲ့တော့ connect to the private ရောတော်တော်ထားကြရင်ခါနေချက်ဆိုတော့ဒီကနေ့ဖြစ်နေတာရှိရရှိရကျွန်တော်များဖုန်းဆက်ကြတယ်အဓိကဖေးဦးနေကျော်လည်းဖုန်းဆက်တယ်ပြီးတော့ကျွန်တော်တော်များဒီကောင်ဘာထကြောင်တာလဲဘူးစီကမြို့ဘာလို့တာလဲဘာလဲညာဟုတ်ဘူးနောက်ပြီးတော့ဥကျင်ဝက်မင်းတို့ဘာလဲချင်းချင်းရန်ဖြစ်ကြတာပါဟုတ်ကူဒီလေးပါအေးစိတ်နေပါခဏနေပါဟောဒါဆိုကျွန်တော်တို့ကလောက်တာအပီဆိုဒ်တွေအများကြီးလောက်တာတဖြည်းဖြည်းနဲ့ကျွန်တော်တို့ကဟိုရေဖြစ်ရနေပြီးတော့ပြောင်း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 နေတဲ့ဟာတာဘက်ကိုကျွန်တော်တို့ကကြောင်းပါဒါပေမဲ့အဲ့ဒါကိုအကုန်လုံးပြန်ကြည့်လိုက်ရင်ဆက်ဆက်ရှိနေအောင်ကျွန်တော်တို့ကတီထွန်းတာအဲ့လိုဒီခင်တာဒါပေမဲ့မတိတဲ့လူကြတော့တစ်ခဏတာအစာလေးကြည့်ဝင်ဆဲသွားမယ်အဲဟိုအပြင်ပြောဆိုသွားမယ်ဒါပေမဲ့ကျွန်တော်တို့အရှင်းဆုံးပြောရရင်တော့ဘူးစ်တူတာဖက်စားလို့ရှိရင်အစဲခံရတာကျွန်တော်တို့တန်တယ်လေဘူးစ်တူတာကျွန်တော်ပတ်စံကုန်တယ်ဟိုကအစဲလေးပဲခံရတာကျွန်တော်တို့ကဘာမှမပြောဘူးအဆင်ပြေတယ်အဲ့တိုင်းလေးပဲကျွန်တော်ဖန်နေခဲ့တာဒါပါပဲ။ဒါဆိုချစ်တဲ့သူနဲ့ရန်ဖြစ်တဲ့ဟာရေနော်။အဲ့ဒါချစ်တဲ့သူနဲ့ရန်နေရတော့ဖြစ်တာပဲ။ဘာသာဟိုဒီချိန်မှာကဟိုရန်ဖြစ်မှအဆင်ပြေရတယ်တော်တော်များလဲဟိုရန်မဖြစ်လို့ရှိရင်တိတ်ပြီးအာယုံမဆိုင်ကြအောင်ဒီချိန်မှာရန်ဖြစ်မှအာယုံဆိုင်တဲ့အရာဖြစ်နေတော့ကျွန်တော်တို့ကမရှိတဲ့ကျွန်တော်ထိုင်ဖြစ်နေရတာ။ဘာလို့ဆိုဟိုတော်တော်များများလူတွေတော်တော်များအပွင့်ဆုံးပြောရင်လေဆက်စုလေ။အဲ့ဆက်စုလေကြည့်လိုက်ကြော်လေ profile အစ်စ်တွေလည်းမဟုတ်ဘူး။အဲ့လိုဆိုတော့အာကျွန်တော်တို့အကောင်ကောင်းသွားပြီလေအသုံးချတာပေါ့ဟိုကျွန်တော်ဟာတာတစ်ခုပြောရအောင်ပေါ့ခင်ဗျားဘာလို့အဲ့လိုပြောလဲဟောငါတို့ကဝေဖန်နေပြောပါပဲခင်ဗျားအကောင်စစ်လားမဟုတ်ပါဘူးတခြားအကောင်နဲ့ပြောခင်ဗျားအကောင်စစ်နေဘာလို့ပြောမပြောတာလဲငါပြန်စင်းပါပေါ့ဆိုတော့အဲ့အဲ့ဒါမျိုးပေါ့ပြောတယ်လဲဆိုတော့အတူတူပဲ profile ပိတ်ထားတာလဲပါတယ်ညာတယ်ဆိုတော့အဓိကတော့အများကြီးလည်းမစဲကြပါနဲ့စပူတီပါလဲတောင်ကျော် over နဲ့ပိတ်ထုံးတယ်စင်းရင်စင်းနေအကုန်လုံးလည်းစင်းရဲသွားကြပါဦးမယ်နော်ဒါလေးပဲပြောချင်တာပါအခုစစ်ကပွဲချာပါဘူးအဲ့မေတီကဟုတ်တယ်ဟာကိုရီးယားရောဒီလိုလိုင်းနဲ့ကျွန်တော်တို့ကတော့ဒီချိန်မှာမထိုးပေါက်ဘူးပုံမှန်လေးပဲသွားမှာဘာလို့လဲဆိုတော့မရောကျင်ဘူးဟိုအကုန်လုံးကလည်းကိုယ့်အကိုသွားနေကြတဲ့အချိန်မှာသူတို့ကြည်ပြီးတော့ငါတို့ဘယ်လိုလုပ်မယ်ဆိုတဲ့အကြောင်းမျိုးမရှိဘူးငါတို့ train ကိုပဲကိုပိုင် train ကိုပဲကိုယ့်အကိုဖန်နေမယ်အဲ့လိုမျိုးပဲကျွန်တော်တို့ကသွားတယ်ဟိုသူများရဲ့အပါ creation ယူတာမျိုးကျွန်တော် creation တခုတော့ကျွန်တော်တို့လေ့လာတယ်အဲ့ channel ဟာတွေရတော့မရှိဘူးဘာလို့ဆိုတော့မတူကြဘူးလေတယ်လီနဲ့အမှုပညာရှင်ဆိုမတူကြဘူးတယ်လီအလျောက်သွားတယ်ကျွန်တော်တို့အမှုပညာရှင်ဒီအမှုပညာရှင်တက်သွားတယ်အဲကျွန်တော်ဒီတဲ့အမှုပညာရှင်ဆိုတာချက်စူးစမ်းနေသေးပါဘာမှတော့မဟုတ်သေးပါဘူးဒါပေမဲ့ခုချိန်မှာဟိုအများအသုံးလုံးပေါ့နော်အများအသုံးလုံးသုံးရင်းရတယ်ပြီကျွန်တော်ကိုယ်တိုင်အခွေးတို့ဘက်ကတက်လာတယ်လို့ဖြစ်နေတာဆိုတော့အဲ့လိုမျိုးတွေပြောနေကြတော့ကျွန်တော်ကိုယ်တိုင်လည်းအိတ်ထဲကလူပဲဖြစ်နေတာပေါ့လေဆိုတော့စူးစမ်းနေသေးပါအဓိကတော့အချိန်တစ်ခုရောက်မှကိုယ်ပိုင်ထွန်းဖြစ်အောင်စူးစမ်းမှတည်အာဒီတိုင်းမြန်မာပြည်ပါလေလုတ်ခဲ့လဲပြန်ကြည့်ရအောင်သူတို့ဒါတွေဖန်ပြီးခဲ့ပါလားတခဏနဲ့တော့ဘယ်ရမှမရအောင်အချိန်တစ်ခုအကြာကြီးဖြစ်မှာပဲသူတိဆောက်ခဲ့တဲ့အရာဒီခိုင်ပါပေါ့ဟုတ်အဲ့ဒါကြောင့်မလို့ဟုတ်ဖေဖေမရှိပြီမဲ့ဖေဖေဒီယနေ့အချိန်ထိမပြောက်တော့ပါဘူးနော်ကျွန်တော်နားမှာမြဲတဲ့ရှိတယ်အခုကျွန်တော် interview ကြရတယ်ကျွန်တော်အခုတ issue ပေးကြရတယ်ဆိုတာအမှုပညာရှင်ကြီးမြေတာမြေမြဲဟင်းဆိုတဲ့အနေနဲ့ကြီးကြတာထက်ဦးမြတ်တာရဲ့သားဆိုပြီးကြီးကြတာများပါတယ်ဒါကြောင့်မလို့ကျွန်တော်ဒီဒီပြေလောင်ရဲ့အောက်ကကျွန်တော်မှပျောက်သွားမှာမဟုတ်ပါဘူး။အဲ့ကျော်လဲကျွန်တော်မှပို့ပြီးတော့နှစ်ဆသုံးဆထင်းရပါတယ်။ဘာလို့လဲဆိုရင်ကျွန်တော်ပုံရိပ်တစ်ခုမှားရအဖေကိုသွားထိမှလဲပြောတာ
အခုနောက်ဆိုမျိုးကျွန်တော်ပြောတဲ့စကားမျိုးဆိုတော့ဖေလက်ခံမှာပေါ့ဖေကြိုက်မှာပေါ့ဒါပေမဲ့အဖေတမ်းမကြိုက်တာဖေကွဲရမှာကျွန်တော်နဲ့သူတဲ့ပြောတယ်အဲ့ဒါမျိုးကျွန်တော်လည်းတဲ့ပြောတာဆိုတော့ဟိုဘယ်လိုပဲဖြစ်ဖြစ်ပါဟိုဖေဖေဒီကျွန်တော်နားပြောက်သွားမှလည်းမဟုတ်ဘူးဖေဖေနဲ့ပတ်သက်ပြီးတော့လည်းအမြဲတမ်းတစ်နှစ်တစ်ခါတော့ဒီထွေမှုလေးတွေနဲ့အဖေမပြောက်သွားအောင်ကျွန်တော်စူးစမ်းမှုတွေတော့အမြဲတမ်းဆောင်ရွက်ဦးမှာပါလို့ပြောချင်ပါတယ်ခဏပါဘာဖြစ်လဲဆိုတော့ကျွန်တော်တို့ကစင်ပေါ်မှာကလာခဲ့တယ်ဒီစင်အောင်မှာဆိုလို့ရှိရင်ပြောကြတာပဲစဲဆိုကြတာပဲအဲ့ဒါကြီးအာယုံထားလို့ရှိရင်အလုပ်ပြက်တယ်လေဘာမှလုပ်ကြမှာမရှိဘူးကိုလုပ်စီရချင်ကိုအောင်ဆက်လုပ်ဟိုခွေးတော့ကတက်လာတယ်ဆိုပြောရင်လေကိုကိုယ်တိုင်အဲ့တက်ခဲ့တာပေါ့နော်ကိုကိုတီးတော့လေအဲ့ဒါကြီးခံစားနေတော့ကိုအိတ်ထဲတကယ်တက်လာခဲ့တယ်ဆိုတော့ဖြစ်နေမှာပေါ့ဆိုတော့ကိုလုပ်ခဲ့တဲ့အရာဒီကိုပဲသိတယ်တခဏလေးနဲ့တော့သုံးဖြတ်လို့မရဘူးတခဏလေးနဲ့တော့အောင်းငါကြီးဒါကြီးကိုတို့မြင်မှမထင်ဘူးအချိန်တစ်ခုရောက်မှအချိန်တစ်ခုကြာမှတို့ပြောလို့မရအောင်လုံးပြနိုင်တဲ့အချိန်တစ်ခုဖြစ်တော့မှသာလေဩဒါပါလားဒီလိုလားဆိုတဲ့အရာတို့မြင်မှာဟုတ်အဲ့ဒါကြောင့်ပါဟုတ်ရှိပါတယ်ဗျာကိုပိုင်အရာမျိုးနေတဲ့ဖန်တီးမှုခုဆိုလို့ရှိရင်ကျွန်တော်အဖေ့တဲ့ချင်းတွေနဲ့ကျွန်တော်ပြန်လုပ်ဖို့ရှိတယ်အဖေ့ရဲ့ဟာတိုင်လည်းလုပ်ဖို့ရှိတယ်ကျွန်တော်ကိုယ်တိုင်လည်းရေးထားတဲ့ဟာမျိုးတွေနဲ့ရှိတာတနည်းမဟုတ်တနည်းပေါ့လေဘာပေါင်းစုံကနေပြီးတော့အဆင်ပြေအောင်အလားလားအဆင်ပြေအောင်အဖေကိုယ်တိုင်ဒီဖြူရှင်တော့ဖြစ်တဲ့အတွက်ဒါကမေးဖြူရှင်တော့လုပ်မယ်ဆိုရင်ဖြူရှင်တော့တစ်ခုတည်းတက်လို့မရအောင်မျိုးစုံတက်မယ်ဆိုပြီးကျွန်တော်အတန်ပိုင်းဆိုလို့ရှိရင်ဆရာခိုင်မြတ်စွာဆီမှာသင်ကြားပေးကြတယ်အကဆိုလည်းကိုချေပြီးကျွန်တော်မြန်မာအကသင်ပေးထားတယ်အဲ့လိုမျိုးပေါ့မျိုးစုံကျွန်တော်တက်မြအောင်သင်ပေးထားတာဖြစ်တဲ့အတွက်ကျွန်တော်တော့ပပေါင်းဆုံးအလားလားအဆုံးတော့ကျွန်တော်အကုန်လုံးဖြစ်အောင်လုပ်မှာပါဟိုမရောက်ဒီမရောက်တော့ဟိုရောင်ရောင်ဒီရောင်ရောင်လုပ်မယ်ဆိုတော့တော့မရှိဘူးအကုန်လုံးတက်မြထားတာဒီဘေးနီးယားလာလာကျွန်တော်အဆင်ပြေအောင်ချပြချင်တာဒါလေးအဲ့တော့ကျွန်တော်ဘောတော့မေတ္တာရင်းမြတ်ကြီးကိုတည်ကြတဲ့ပရိသတ်တွေရောကျွန်တော်ဖေဖေနဲ့ပတ်သက်ပြီးရောဦးမေတ္တာရဲ့သားဆိုတည်ကြတဲ့ပရိသတ်တွေအားလုံးလည်းကျေးဇူးများရှိပါတယ်နောက်ပိုင်းမှာလည်းကျွန်တော်တို့ဖာသာမျိုးလေးတွေတည်ထွေမှုလေးတွေအခုကျွန်တော်တို့မေတ္တာရွှေတွေဆိုတဲ့ page လေးကိုလည်း follow လေးလုပ်ပေးကြပါအဲ့ဒါကျွန်တော်ဖာသာမျိုးစုံတွေမှာဖြစ်တဲ့အတွက်အားပေးကြတဲ့မိသားစုများအားလုံးစိတ်ကြံစည်ကိုယ်ကြီးကြံစည်နဲ့ပြည့်စုံကြပါစေလို့ပြောရင်းကျေးဇူးများရှိပါတယ်